တရားမဟုတ်ကြမီနမောတတ္တ3ချိန်ဖြင့်ဘုရားကြောကြရအောင်နော်နမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တအလုတ်ပီတရားစပြီးဟောလိုက်တာယခုဒိဋ္ဌိဝိသုဒ္ဓိအပိုင်းမှာပဲရှိနေသေးတယ်ပေါ့နော်ယောဂီတွေအနေနဲ့တော့ဝိပဿနာရဲ့အခြေပါရကအဖြစ်မဖြစ်မနေထူထောင်ရမယ်သမထဘာဝနာလုပ်ငန်းရအလင်းနဲ့ရှင်တွဲနေတဲ့သမာဓိတည်ဟူသောဉာဏ်မျက်လုံးရရှိဖို့လိုအပ်တယ်အဲဒီတော့မှဝိပဿနာဆိုတာဖြစ်နိုင်တယ်အလင်းနဲ့ရှင်တွဲနေတဲ့သမာဓိတည်ဟူသောဉာဏ်မျက်လုံးရှိပါမှသာလျှင်အဘိဓမ္မာဆိုတဲ့ယုံနာဓမ္မသင်္ခါရတရားနာမရူပပရိစ္ဆေဒဉာဏ်ဒါကိုရနိုင်တယ်နောက်တစ်ဆင့်ပစ္စယပရိက္ခဉ္စသမုဒယသစ္စာကိုသိခြင်းရယူခြင်းသိသိခြင်းနောက်တစ်ဆင့်အနိစ္စဒုက္ခအနတ္တဝိပဿနာရှုခြင်းတာဝပတိတ္တသနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ခြင်းအဲအဲ့ဒီတော့တရားကိုတော့အပ္ပစဉ်တော့လည်းပဲဟောသွားတယ်ယောဂီတွေဘက်ကတော့ဟောသွားတဲ့တရားတွေကိုဟာလာဒီအတိုင်းသွားရမှာပါလားဆိုပြီးတော့နာယူမှတ်သားဖို့ပါပဲအဲ့ဒီနည်းနည်းခက်ခဲတဲ့ယုတ်တရားတွေနံတရားတွေကိုပြောနေတဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်ယခုတော့လည်းပဲဒိဋ္ဌိဝိသုဒ္ဓိယုံနံပရမဉာဏ်မြင့်စင်ကြယ်ခြင်းယုတ်တရားကိုပြောနေတာပေါ့ပြောနေတာဖြစ်ခြင်းကြောင့်ခက်ခဲနေတဲ့အပိုင်းတွေကိုပြောနေတော့ယောဂီတွေအနေနဲ့အာဒီတရားတွေကခက်ခဲနေတယ်ငါတို့ရှုနိုင်ပါမလားဆိုပြီးတော့ဒီလိုမျိုးလည်းပဲစိတ်ပင်ပန်းနေတတ်ကြတယ်စိတ်ပင်ပန်းစရာတော့မလိုဘူး။တမာရရှိမှသာလျှင်သိနိုင်တဲ့တရားတွေဖြစ်တရားတွေဖြစ်ခြင်းကြောင့်တမာရကိုထူထောင်ဖို့ရန်အတွက်အဓိကအထူးဂရုစိုက်ကြရမယ်။အဲဒီအလင်းနဲ့ရှင်တွဲနေတဲ့တမာရကိုရအောင်ပွားများအားထုတ်ကြရမယ်။အဲဒီအလင်းနဲ့ရှင်တွဲနေတဲ့တမာရတည်ဟူသောဘာသာယသမ္မာတမာရဖြစ်တဲ့ပရမဇံသမာဓိဒုတိယဇံသမာဓိတတိယဇံသမာဓိသရုတ်တဇံသမာဓိဖြစ်တဲ့သမာဓိကိုရရှိသွားပြီဆိုလို့ရှိရင်ဒီလိုလွန်ကဲထူးမြတ်တဲ့အဘိဓမ္မာတရားစံကျယ်တဲ့တရားကျယ်ဝန်းတဲ့တရားကိုနည်းနည်းတဲ့ခက်ခဲတဲ့တရားကိုမခက်မခဲပဲနဲ့အလွယ်တကူလေးမိမိတို့ရဲ့အသိဉာဏ်မှသိသိနိုင်မှဖြစ်တယ်ရှုနိုင်မှနိုင်မှဖြစ်တယ်ရူပပရိက္ခဉဏ်ကိုရမှဖြစ်တယ်အရူပပရိက္ခဉဏ်ဖြစ်တဲ့နံတရားတွေကိုလည်းသိသိနိုင်မှဖြစ်တယ်နာမရူပပရိစေဒဉဏ်ဖြစ်တဲ့အဘိဓမ္မာဒုက္ခသစ္စာကိုလည်းပဲထိုးထွင်းပြီးတော့သိကြမှဖြစ်တယ်တဲ့အဲဒီတော့ဗုဒ္ဓမြတ်စွာကသမာဓိဘိက္ခဝေဘာဝေထသမာဟိတောဘိက္ခဝေဘိက္ခုယထာဘူတံပဇာနာတိလို့မိန့်ကြားတယ်သမารိကိုထူထောင်ကြပါသမာရိရှိတဲ့ပုဂ္ဂိုလ်တွေကမဖောက်မပြန်ဟုတ်တိုင်းမှန်စွာသိလိုက်ပဲတဲ့ဒုက္ခသစ္စာကိုသိမယ်ပြောတယ်
Tamuriya desa go di me. Toga desa ne tamuriya desa diya nabago ashuga ayun taviro. Nesa doka nada lakanai dona demido vipadana lanyango pyo pyo ji. Shao lantwa me solo shi ye na didaba wama. Tameta poro ega mocha yabi le me. Ariro, Yogi, Rebecca, they are on Navo, a basin, basin, Kakan, and Nere, they are Pipim, Seta Jazz, they are Jawum Shibu. Ari the Mari Yashi Dwamesu, Yaku Biola, the Yodiari, the Nego, Sunday the Kuvian, the Ned, the Mute, the Ned, the Mute, the Ned, the Mute, then you Dwamesu, Yogamatan, Bidwam, and Nangamatan, with the Mepisia, Brega, and Yambrisa, the Mobile, who shoot at Bindy. Chainle Pedwa Viro Shudwayo Medruga Kekemi Shijavu. A Kekeshi Nira or the Mahdi Seda without the Seda Dwejilin Tanshin on a big gene Li Ayuna Kamatane Anabana Kamatanje Sine Pubao Miro Sego Sinje on Mamini Sinje on Semini Sinje on Anayua Danai Danai Jojo Sinje on. A begin a lay ayuna, boobow me talaido. De lay ayungale, say your pity, a dredge of Sega Jilin Dan Shinla, or lay my leve, a young lindwe, a sense. Brigama name, netata, a layang. Auga name, puso de a layang, bribaga name. Jilin dabare, bribaga name, a layang, bolly. Dillo a lindwe, a sense in Pierbola. Is that on the May Bay down the May Drew was sending the Yogi to it? Simman at the Madigo, Yao, a coony baby or Kamatan Lanyang was fed in Dwa. Did the Madi to down a bindly mother, say she lived the can beat of Bomia Atopia. Did the Madigo Yashi Dwavi so ye, Dio Dia Nandiari, Brace at the Moba Pisa Brega, Yanri, we bother now bindry. Omenyan punya bainwe ga ba ma makat do bu lwe lwe li be tamari yashi bo da lo at de no ari do boudda ga tamari shi yin ti de de sai kle ti nyin yong ne shi de tamari ko so lo ni da mho bu khanika khana le nyin ne so de tamari ko so lo ni da mho bu a le ne shin twe ni de apana san tamari ma tha bi The young Nama Tengara de Arigo Tashuyama Pite, no? We bother Narigo Shuyama Pite, Mala. Aido did the Aga Cabare so vido. Adaria Naro Yamami so vido. Shooting ya level, live vido, Lanlo Evido, Dualu, Maya Babu. Mapimini ya. The Yodian and the Arigo, Boda, Dama, Beta, Boda, Dabi, Nuda, Nyanji, Boda, Tama, Leve, Boda, Danama, Leve, Shida, Yona, Dama, Tinkara, Dia, Kamazayo, Sidizayo, Uduzayo, Harazayo, Jane, Winia, Jada, Dawari, Dandama, Shini, Yodi Arima, Leve, Kamazayo, Sidizayo, Uduzayo, Harazayo, Debe, Ti Yodi Arigo, Diva, Madale. He yodi aria, the Baba, Lekanama, go by in the Minya Lekana, Nesa Doka, Nada, Lekana, Donda, Denai, my pity, no? Ariro Vida Marigo, Yaboya, and Dilago, Chigan Tavido, Bona, Ato Jayam. I Dilago, Chigan Tavido, the Madis, or Lungaya, Yaku, Yogi, Sanit, the Jatin beat. Tamarigo le two down jayam. Alina Shendwani, the Mahdi poli. Adi the Mahdi, the Gale Jare Bog, Aru Canal, Yenina, the Mahdina, Tenya, Tenya, Ringalu, Shule, Yara, Veso Viro. Dilo Dwalu Yamala, Zura, Dilo Dwalu, Le Mea Ura. Uda Antagrama, Babiole Zura, Mandugada, Obedo, Gamana, Wea. Adi Dova, Dila Burana Dida. Dila Burana Dini. Agadawa arahada badi wiro nama nadhi. Padunge. Pamyaha. Dware neyama ho kong di ko ho jo di jo di lu miu dwale shi de. Bodaye a jen vi ha. Bodanyon jadha de. Tadanama jen ten jen thai de a jen vi ha.
ဖားများခုံတဲ့ကဲ့သို့ဟောခုံဒီခုံဖားဝါဒမျိုးမဟုတ်ပါဘူးတဲ့သီလကိုအခြေခံထားပြီးပွားများအထုတ်ပါမှသာလျှင်အစဉ်အတိုင်းပွားများအထုတ်ပါမှသာလျှင်တဲ့အရတ္တဘုပေါက်ကိုရနိုင်နေအစီအစဉ်တိုင်းသီလကိုလည်းမဖြည့်ခြင်းမူသမာဓိကိုလည်းမထူထောင်ဘဲနဲ့မိမိထင်ရထင်ရရှုနေမယ်ဆိုလို့ရှိရင်တဲ့ဒီအရတ္တဘုအရတ္တမေအရတ္တဘုကိုရနိုင်မှာမဟုတ်ဘူးတဲ့အေးအဲ့ဒီတော့သာသနာတော်မှာကျင့်သင်ကျင့်ထိုက်တာမဂ္ဂင်10ပါးသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကိုဒါအစဉ်တိုင်းကျင့်ရမယ်ယခုယောဂီတွေအစဉ်တိုင်းကျင့်နေကြရတယ်နော်သီလကိုတော့အိမ်မှာနေတဲ့ပုဂ္ဂိုလ်တွေတော့အရာတီထောင်လူပေါင်းနေကြတဲ့ပုဂ္ဂိုလ်တွေကြတော့လည်းပဲ၅ပါးသီလကိုအခြေခံထားပြီးဒီနေ့လဲလုံအောင်နှောင်းနေ့လဲလုံအောင်နှောင်းလာလဲလုံအောင်နှောင်းနေ့လဲလုံအောင်ကြိုးကျင်ပေါကျင်ပြောင်ကြားခြင်းမရှိပဲလေ့ကျင့်ပဲလေ့ကျင့်ပြီးတော့သွားမယ်ဆိုလို့ရှိရင်တနေ့တော့မိမိရဲ့သီလကတော့ဖြူစင်သွားမယ်တန့်ရှင်းသွားလိမ့်မယ်အလေ့ကျင့်ဆိုတာလုပ်ရင်တော့ရတယ်ပေါ့နော်မလုပ်ရင်တော့မရဘူးပေါ့အဲ့ဒီကိုသီလကိုအခြေခံထားပြီးယနေ့သမာဓိကိုစနစ်တကျပွားများအထုတ်ပုံကိုစနစ်တကျသင်ယူလိုက်မယ်ဆိုလို့ရှိရင်ဒါအောင်မြင်သွားပါလိမ့်မယ်ယောဂီတွေယခုအာနာပါနကမ္မဋ္ဌာန်းကိုသင်ပေးလိုက်တာအာနာပါနကမ္မဋ္ဌာန်းကိုရှုတတ်သွားပြီဆိုရင်ရက်အနည်းငယ်အတွင်းမှာနမိတ်တွေအရေးအယောင်နမိတ်တွေပေါ်လာတယ်အလင်းနမိတ်တွေအဲအဲ့ဒီတော့သမာဓိမှာအလင်းရှိတယ်ဆိုတာကယောဂီတွေကလက်ခံပေးရတော့အဲ့ဒီအလင်းဆိုတာကအပတ်တိုင်းလည်းပြောနေတာပေါ့လေတရားလျှောက်တိုင်းလည်းပြောနေတယ်ညတ္ထတာအလင်းဖြူစွတ်တဲ့အလင်းကြီးလင်းတောက်ပါတဲ့အလင်းပေါ့လေပရိက္ခမနမိတ်ဩဃာနမိတ်ပရိဘာဃာနမိတ်ပေါ့သာပေနဲ့အညီဒေသနာတော်နဲ့အညီဖရာဟောဒေသနာတော်နဲ့အညီသမာဓိကိုရရှိအောင်မိမိတို့အားထုတ်နိုင်မှာဖြစ်တယ်စနစ်တကျနော်အဲ့ဒီတော့ဟောသွားတဲ့တရားဒေသနာတွေအပေါ်မှာငါတို့တော့လက်လန်းမမိဘူးဆိုပြီးစိတ်ဓာတ်ကျနေလို့မရဘူးဒါကတော့နာယူယုံသာနာယူတာဝန်သွားမယ်ယူနေတဲ့အပတ်တိုင်းပတ်တိုင်းဟောသွားတဲ့တရားတွေပေါ်မှာအဲ့ဒီတော့ဝိပဿနာရဲ့အခြေပါရကဖြစ်နေတဲ့သမာဓိထူထောင်ပုံကိုစနစ်တကျသင်ပေးတာကိုတသည့်နားလည်အောင်သင်ယူဖို့လိုအပ်တယ်နော်တသည့်နားလည်အောင်လည်းသင်ပေးနေတဲ့တသည့်နားလည်အောင်လည်းသင်ယူဖို့လိုအပ်တယ်ပေါ့စိတ်ဓာတ်ကျစရာအကြောင်းတော့မရှိဘူးနော်မိမိကယခုမှလောက်ရတာခေပညာတွေသင်တာတော့မှ20နဲ့ချီပြီးတော့ဟာလား10နဲ့15နှစ်တောင်ပေးနေဟိုအချိန်ပေးပြီးတော့သင်ရသေးတယ်ဒါတော့မှစိတ်ကြိုက်မဖြစ်သေးဘူးလိုချင်တဲ့ဘွဲ့တွေအများကြီးကြံနေသေးတယ်မဟုတ်ဘူးလားဒါတော့သန္တရာမှာကျင့်လိစေတတ်တဲ့ပညာရပ်တွေပဲရှိသေးတယ်ယခုကတော့သန္တရာဘောဆင်းရဲဒုက္ခမှာလွတ်မြောက်ဖို့ရန်အတွက်လောကီပညာကိုသင်သလိုမျိုးမိမိတို့အချိန်10နှစ်15နှစ်ပေးလိုက်မယ်ဆိုရင်သေချာပေါ့ပဲရရှိမှာတော့ပေါ့နော်ယခုအဲ့ဒါတော့အချိန်ပေးပြီးပြီလားလို့မေးမယ်ဆိုရင်ယောဂီတွေဘယ်လိုပြောကြမလဲမပေးနိုင်သေးဘူးဟုတ်လားအဲ့ဒီတော့တရက်နှစ်ရက်လောက်ပဲပွားများအားထုတ်ရသေးတယ်တချို့ယောဂီကစိတ်ဓာတ်ကျတယ်ဒီလိုမျိုးပြောကြတယ်အဲခုနပြောတဲ့ခေပညာတွေသင်တာနဲ့ကိုယခုဟာလားသန္တရာဝဒုက္ခမှာလွတ်မြောက်ဖို့ရန်အတွက်ဗုဒ္ဓရဲ့အမွေအနှစ်ကိုသင်ယူနေတဲ့ပညာရပ်တွေကိုသင်ယူတဲ့နေရာမှာဟို10နှစ်15နှစ်သင်ရတဲ့ပညာရပ်နဲ့နော်ယခုသန္တရာဘုဆင်းရဲဒုက္ခမှာလွတ်မြောက်အောင်သင်ရတဲ့ပညာရပ်တွေကြည့်ပေါ့ငါအချိန်ဘလောက်ပေးပြီးပြီလဲဒါလေးတွေနည်းနည်းပြန်ဆန်းစစ်ဖို့တော့လိုအပ်တယ်နော်စိတ်ဓာတ်ကြတာပဲရှေ့တန်းတင်ပြီးတော့မပြောကြနဲ့ကြားလာအဲအဲ့ဒီတော့နာမရူပပရိစေဒညာဒိဋ္ဌိဝိသုဒ္ဓိပိုင်းမှာပဲရှိနေသေးတယ်နော်ဒီညကတော့ယောဂကမ္မထာန်ထဲမှာအဲယောဂကမ္မထာန်အကြောင်းကိုပြောခဲ့တာယခုဆိုလို့ရှိရင်အဲယောဂလနဲ့ပရမတ်တွေကိုဓာတ်ခွဲခြင်းအပိုင်းကိုရောက်သွားပြီကြည်သောယောဂလမကြည်သောယောဂလတွေမှာမဟာဗုဒ္ဓကြီး၄ပါးမဟာဗုဒ္ဓကြီး၄ပါးနဲ့ဓာတ်ကြီး၄ပါးကိုမိတွေ့နေတဲ့ဥပါဒာယုတ်တွေကိုပေါ့လေဘထွေအာဘောတေဇောဝါယောဝဏ္ဏကန္တရတဩဇာဇီဝိတဘာဝယုတ်ဓာတ်တွေကိုပရမဉာဏ်အမြင်ဆိုင်သွားပြီဆိုလို့ရှိရင်မျက်လုံးအိမ်မှာရှိနေတဲ့ယုတ်ကလအမျိုးအစား9မျိုးယုတ်မျိုးအစား63
နားမှာလည်းထိုးနည်းတူပဲ၊နှာခေါင်းမှာလည်းထိုးနည်းတူပဲ၊လျှာမှာလည်းထိုးနည်းတူပဲ။ဇဂုဒွါရ၊သောတာဒွါရ၊ကာနာဒွါရ၊ဇိဝဒွါရ၊ကာယဒွါရ၊ခန္ဓာကိုယ်မှာယုတ်ကလအမျိုးအစား6မျိုး၊ယုတ်မျိုးအစား53။နှလုံးအိမ်တွင်မှာယုတ်ကလအမျိုးအစား9မျိုး၊ယုတ်မျိုးအစား63။အာယောဂီတွေလက်ထဲမှာရောက်ရှိနေတဲ့ဇာအကွက်အတိုင်းနာယူမှတ်သားလို့ရပြီ။လက်တွေ့ကျင့်တဲ့အပိုင်းရောက်ပြီဆိုရင်လည်းယခုပြောတဲ့အတိုင်းကိုကျင့်ရမယ်လွယ်လွယ်ကူကူပါပဲအခက်ခဲတွေတော့မရှိဘူးနော်အဲမျက်လုံးအိမ်မှာလည်းကြည့်လိုက်မယ်ဆိုရင်ကမ္မဇယုတ်စိတ်ဒဇယုတ်ဥဒုဇယုတ်အာဟာရဇယုတ်နားမှာလည်းထိုးနည်းတူပဲနှာခေါင်းမှာလည်းထိုးနည်းတူပဲလျှာမှာလည်းထိုးနည်းတူပဲกายาทวารขันธากูมาแลโทนี่ดูเวโหနှလုံးအိမ်တွင်းမှာလဲပဲโทนี่ดูเวกัมมဇာယုတ်စေတဇာယုတ်ဥရုဇာယုတ်အာရဇာယုတ်ဒါယုတ်ကမ္မထံဒါအကျဉ်းဤအကျဉ်းဤမှာဆိုရင်လဲ6ทวาร42ခုထာတာဇဂုทวาร தோண்ட ทวาร கான ทวาร ஜெய்வ ทวาร காய ทวาร மனோ ทวาร நல ုံးအိမ်တွင်6ทวาร32ခုထာတာတေဇောကုဋ္ဌာသ4မျိုးဝါယောကုဋ္ဌာသ6မျိုးပေါင်းလိုက်တော့42ကုဋ္ဌာသအဲယုတ်ကမ္မထံအကျယ်နည်းအသေးစိတ်အကျဉ်းချမရှိတော့အောင်အသေးစိတ်တော့ပေါ့နော်တေးကြတယ်ရေးရတယ်ပေါ့လုပ်ငန်းကတမာရီရှိမယ်ဆိုရင်တေးကြတယ်ရေးရတယ်တမာရီမရှိဘူးဆိုရင်ဒီလမ်းစဉ်ကိုရှောက်လို့မရဘူးကြားဘူးတဲ့အရှင်ပဲအဆင့်လောက်မှာပဲရသွားလိမ့်မယ်နော်။အမှားရရှိတယ်ဆိုရင်စနစ်တကျဒီလမ်းစဉ်ကိုသွားလို့ရတယ်။အဲဒီတော့ယောဂီတွေလက်ထဲမှာပေးထားတဲ့ဇယားကွက်ယောဂီတိုင်းတို့ရရှိထားပြီလားမရရှိရသေးဘူးလားတော့မသိဘူးပေါ့နော်။အဲဒီတော့သက္ကုဒ္ဒဝါရတဲ့နော်။မျက်စိမှာရှိတဲ့ယုတ်ကလအမျိုးအစား9မျိုးယုတ်မျိုးအစား63မျိုးတဲ့။အဲဒီဇယားကွက်ရဲ့အဲဒီဇယားကွက်ထဲမှာတွေ့လိမ့်မယ်။သကုဓာတကကလကမ္မဇာယုတ်ကြည်သောယုတ်ကလကာယဓာတကကလကမ္မဇာယုတ်ကြည်သောယုတ်ကလဘာဝဓာတကကလကမ္မဇာယုတ်မကြည်သောယုတ်ကလဇေဝိတာနဝကကလကမ္မဇာယုတ်မကြည်သောယုတ်ကလဟောပရိသန္တိစိတ်ဟောဘကအဝိဇ္ဇတဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားစုံညီပြီးအကြောင်းတရား၅မျိုးသမုဒိယသစ္စာပေါ့လေဒီအကြောင်းတရား၅မျိုးစုံညီပြီးသုရိစိတ်ကြသွားတဲ့ပုဂ္ဂိုလ်တ attva တွေကမိခင်ရ1နဲ့မှာပရိသန္တိစိတ်ပရိသန္တိစတီခိုက်မှာကိုပဲပရိသန္တိကလလရေကြီးခိုက်ဒီကမဇယုတ်တွေစတင်ပြီးတော့ဖြစ်ပေါ်ကြတယ်နော်ဒီကမဇယုတ်တွေကိုစတင်ပြီးလေ့လာရမယ်ကျန်တာကစေတဇာအထကလာဥဒုဇာအထကလာအာဟာရဇာအထကလာဒါကတက္ကန္တသွားမယ်ဟုတ်လားအဲအဲ့ဒီတော့အဲ့ဇေယျာကွက်ရဲ့အောက်မှာကျက်တဲ့နဲ့ဇာလေးတွေတော့အနှဲငယ်ရှိတာပေါ့သကုတ္တကကလတဲ့ရူပယုံရှင်ရှုရိုက်ကခြင်းကထိုက်သောသကုအကြည်တလျင်ဆယ်ခုမြောက်ရှိသောကြည်သောယုတ်ကလတဲ့ဒီစာပိုက်ကလေးချက်ထားပေးရနံပါတ်2ကာယတ္တကကလာတဲ့ဖွတ်တဘာယုံတဲ့ဖွတ်တဘာတထိုက်တာဘသူတွေလဲဆိုရင်မဟာဗုဒ္ဓကြီး၄ပါးထဲမှာအာဘောဓာတ်ကိုဖယ်လိုက်ပထဝီတေဇောဝါယောဖွတ်တဘာယုံအဲဒီတော့ကာယတ္တကကလာတဲ့ဖွတ်တဘာယုံဖြစ်တဲ့ပထဝီတေဇောဝါယောတို့ဤရှေ့ရှုရက်ကခြင်းကထိုက်သောကာယအကြည်တလျင်ဆယ်ခုမြောက်ရှိသောကြည်သောယုတ်ကလနံပါတ်3ဘာဝတ္တကကလတဲ့ဘာဝယုတ်လျင်ဆယ်ခုမြောက်ရှိသောမကြည်သောယုတ်ကလအဲ့ဒီဘာဝတော့အမျိုးသမီးဖြစ်ကြောင်းဘာဝယုတ်အမျိုးသားဖြစ်ကြောင်းဘာဝယုတ်အဲ့ဒီဘာဝပုရိသဘာဝပေါ့နံပါတ်4ဇီဝိတနဝကကလတဲ့ဇီဝိတယုတ်လျင်ကိုခုမြောက်ရှိသောမကြည်သောယုတ်ကလတဲ့ဇာနာကစေတဇအထကလပေါ့ဟရိယဝတ္ထုကိုမိ၍ဖြစ်သောစိတ်ကြောက်ဖြစ်သောဩဇာလင်ရှိခုမြောက်ရှိသောမကြည်သောယုတ်ကလဝုဒုဇာအထကလတဲ့ယုတ်ကလတစ်ခုအတွင်း၌ရှိသောတေဇောတဝုဒုကြောက်ဖြစ်သော
Ozalin Shiku Miaoshido, Majido Yogala. Now Samuel Lady, Ahara Jopede, Araza Atagala. Ahara Oza Jopido, Ozalin Shiku Miaoshido, Majido Yogala, Deno. Kayaguro. Neloi Mashide, Kamaza Yodrigo, Lila Jaya. Aido Mimi Yashivida, the Marigo, Tudawame, Anabana Gamatama. Lena Yeni Dwarane, Lema Adwin Biao Biro. Chitao Dwara Namai Mazegali Nedwabizo, Paramez and Dudias and Dadias and Sroda Zango Winzale Samata. Samatavi Mello Ema Taliva Jide. Patavi Abo Dizo Wayo Majanli Yochobo Patuita. Yosipwazi Abo da Bue Dizo da Taukamu Tungamu Wayota. Hari Dalibago, Ayo Ulime, so ye Dalibago, Ayo Urenia, Maho, Yogamatan, Sabai, Yogamatan Sarunga, Biokede, Praisida, you Agadata, no, yo at two Yogala do in Nejadi, the Mahabo, Tajiliba do in Matisaya, Nejadi, the Agada about Jan, Nejago, Biokede. Yogala go, Loshida Bogo, Daji Levago, Ayo Ubido, Yogalane, Pincha Viro, Julime, so in Yalon the Kulon, Yogala Amoni Jive. Ari Amon Emma, so in Yellow A Nema, so in Gona Biolai, the Kamazayo, Serizayo, Uduzayo, Arazayo, Bishid, Yakura, Kamazayo, Sati Miro, Yogalane, Paramadwego, Paraman Yamian Sion, this are Yamian Sion, Dada Quaya Mago. The Abidama would be boya and I do a yellow emma, Jimo Majimo, you are beyond it, eh? Jimo Domo, Yane, Bincha, you are. I Jimo Domo, Yane, Bincha, you like a yogala, a moha. Maybe I see Benet, DC Niram, Hobu, plainly, Mamia, be like, Yogala, Daima, Piabazi. A chong de arriga, Jesu, you been it up, you change out. De a jo de arriga, that is a pinny mave, that is a chopiani mave. Pibola, rain, pibola, rain, though, Eddie, a gee mo madale, Io UB. De a gee mo ne, kalalama, she de Malama gama, she de Yogala, a miazu roye, a yam. Mabo daji leva, me dwevi, pinny, ubara yogi. Wana. No? Eh, Jimon de Mongo, Yane, Bincha, you be Malama Gama, Shinne, Yogala, Miazuru, a young who are you like me, so ye. Obega, Yogala, Miazugo, are you like Dane, de Bema, Malama Gambaga, Yane, Bincha, you'd had a beggar. Piacaneci, Dalguare, solo she ye. Tamimi, Yane, Bincha, we. You like it, a Jimon, the Saku Patara. Saku aji. Eri Saku Badara, Saku aji gadani, Ruba yungo, mienaina. Eri Saku Badara, Shilole, Ruba yunga, Latin hada. Eri doma, miendize, sura, pita, no? Eri Rajimotomo, Yane, Bancha, Yuvi, Kalanan, Shide, Yogla, Miazuru, yet. A yango, ayo, you lalu, dibema, chakane. Mula, jire, a young tago, talon mido, jidaware, shishu yakate, kore po. Dajo, sagubadarago, digene, so ye. Ruba yo in shishu yaga jinga, taido, sago a jidalin, sago miaushido, jido yogalade. Sago a jigo, ruba yone, yuya melu, dilubio pia. Ari sagubadarago, ruba yone, yuila lu, piaganeji dawdwain, sagubadara. Shirobu Asato be people, Lara in people, Lara in the Edi Padada, Madale, Aji Madale, Nyango Gabi Majale, Piochopo. Dear Bango Yabi Solution, or Tatu Sholido Majale, Piochopo, but we damma, Madakuba, you rom.
ယောစီဖွဲ့စည်းမှာယောတစ်ခုပဲယူတော့ပူအေးမှာပူတစ်ခုပဲယူတော့မယ်ထောက်ကံမှုတွန်းကံမှုမှာထောက်တစ်မျိုးပဲယူတော့မယ်မာယောပူထောက်မာကပထဝီဓာတ်ယောကအာဘောဓာတ်ပူကတေဇောဓာတ်ထောက်ကံမှုကဝါယောဓာတ်မာယောပူထောက်ဒီလိုသွားမှာပါဠိလိုပြောမယ်ဆိုလဲပထဝီအာဘောတေဇောဝါယောပေါ့အဲ့ဒီပဓာရဖြစ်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 နဲ့ဒီလိုပဲဖြစ်နေမှာပဲเนาะအေးအဲ့ဒီတော့ तू အဲ့ဒီပဓာရမှာဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းတော့ဒီပဓာရမှာအာယုံယူပြီးတော့ပရမဉဏ်မြင်ဆိုင်အောင်ဓာတ်ခွဲရမယ်မာယုပူထောက်အစင်းနံ့ရတာဩဇာဇီဝိတစကုပဓာရအဲ့ဒီစကုပ္ပတာရမှာပရမယုတ်ကလန်းနဲ့ပရမစကုပ္ပတာရဖြစ်တဲ့ယုတ်ကလန်းမှာဓာတ်ခွဲလိုက်တဲ့အခါကျတော့မဟာဗုဒ္ဓကြီးလေးပါးနဲ့ဓာတ်ကြီးလေးပါးကိုမိတွင်နေတဲ့ဥပါဒါယုတ်အဲ့ဒီကမဇယုတ်မှာဒါယုတ်အမျိုးအစား10မျိုးရှိတယ်ပရမတ်တွေအာသစ္စာတရားတွေပေါ့ဒါကြောင့်အဲ့ဒီသက္ကုပ္ပတာရကိုဝိပဿနာယူတဲ့အချိန်ခါမှာအဲ့ဒီသက္ကုပ္ပတာရတွင်မှာယခုဓာတ်ခွဲလိုက်တဲ့မာယုပူထောက်ဇိဏ္ဏယတာဩဇာဇီဝိတသက္ကုပ္ပတာရဆိုတဲ့ဒီယုတ်အမျိုးအစားတွေဒီပရမတ်တွေကိုအာယုံယူပြီးအနိစ္စဒုက္ခအနတ္တဝိပဿနာဒါရှုရကြတာပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခွက်ကကာယဓာတကကလာတဲ့ကာယတသကကလာဖုဒ္ဓဘာယုံပတုဝိတေသောဝါယောတို့ဤရှေ့ရှုရိုက်ကခြင်းကထိုင်သောကာယအကြည်တလင်10ခုမြောက်ရှိသောကြည်သောယုတ်ကလာတဲ့အဲဒီတော့ကာယပတာရကိုဘာနဲ့ရွေးခိုင်းလဲဆိုတော့ဖုဒ္ဓဘာဓာတ်နဲ့ရွေးခိုင်းတယ်ဖုဒ္ဓဘာယုံနဲ့ရွေးခိုင်းတယ်မာမှုနဲ့ရွေးခိုင်းတယ်ပူမှုနဲ့ရွေးခိုင်းတယ်ထောက်ကံမှုနဲ့ရွေးခိုင်းတယ်မာပူထောက်ပတုဝိတေသောဝါယောအဘောမပါဘူးပေါ့နော်အဲ့ဒီတော့မာဆိုတဲ့နေရာမှာပထဝီယဆိုရင်ဖုဒ္ဓဘာဒတွေ့ထိမှုဆိုတဲ့နေရာမှာမာကျန်လေးပြော့ချောပေါ့အဲ့ဒီ6မျိုးလုံးနဲ့ရွေးခွင့်ရှိတယ်မာတစ်ခုတည်းနဲ့ရွေးရမယ်လို့မဆိုလိုဘူးပေါ့နော်ထေဇောမှာလည်းထိုနည်းတူပဲပုံမှုသဘောအေးမှုသဘောနှစ်ခုလုံးနဲ့ရွေးလို့ရတယ်ဝါယောတမှာလည်းပဲထောက်ကံမှုတွန်းကံမှုနှစ်ခုလုံးနဲ့ရွေးလို့ရတယ်အဲ့ဒီတော့မာပူထောက်ပေါ့ယောစီဆိုတဲ့အာဘောတ္တသည်ဖုဒ္ဓဘာယောဖုဒ္ဓဘာတ္တမထိုက်ဘူးပေါ့အဲတွေ့ထိလို့မရစကားမှုဒီလိုမျိုးဆိုလိုတာနော်အေးအဲ့ဒီတော့စကုအကြီးကိုရူပါယုံနဲ့ရွေးပါတဲ့လမ်းလမ်းမှာရှိတဲ့ယုတ်ကလအများစုရရူပါယုံနဲ့ရွေးရတယ်ထက်ကနေကြည်တောက်သွားရင်စကုပဒါရဆိုပြီးဒါသိရမယ်အဲ့ဒီမျက်လုံးအိမ်ထဲမှာရှိနေတဲ့ကာယပဒါရကိုပတ္တဝီတေဇောဝါယောမာပူထောက်တစ်ခုမဟုတ်တစ်ခုနဲ့ဒါရွေးရမယ်အဲ့ဒီတော့အဲ့ဒီမျက်လုံးအိမ်မှာရှိတဲ့ကြည်မုံတမုံကိုညာနဲ့ပိုင်းခြားယူလိုက်ယုတ်ကလအမုံနေကြီးပဲနော်အဲ့တော့ညာနဲ့ပိုင်းခြားယူလိုက်မယ်ဆိုလို့ရှိရင်မရှိတော့ဘူးကြည်မုံဖြစ်ပြဖြစ်ပြနဲ့ဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းတော့အကြည့်ကိုသာအာယုံယူရူပါယုံကြတော့မလှမ်းမကန်းကယုတ်ကလအများစုမှာရှိနေတဲ့ရူပါယုံအယောင်ကိုအာယုံယူရတယ်ကာယပဒါရကြတော့ယုတ်ကလအနီးမှာရှိနေတဲ့ကြည်မုံအနီးမှာရှိနေတဲ့မိမိညာနဲ့ပိုင်းခြားယူထားတဲ့ကြည်မုံအနီးမှာရှိနေတဲ့ယုတ်ကလအတွင်းတမုံဖြစ်စဉ်နမုံဖြစ်စဉ်အသိဉာဏ်နဲ့မှနိကရယုတ်ကလအတွင်းမှာရှိနေတဲ့ပထဝီဓာတ်တော်၎င်းမာမှုတော်၎င်းပူမှုတော်၎င်းထောက်ကံမှုတော်၎င်းဒီဖုဒ္ဓဘာယုံတစ်ခုခုကိုအာယုံယူလိုက်လို့ဒီဘက်မှာရှိနေတဲ့ကြည်မုံကဖြတ်ကနေကြည်တောက်သွားတယ်ဆိုရင်ဒါကတော့ကာယပဒါရကာယအကြည်တဲ့အခဲပြည့်များမကြည်တောက်ဘူးဆိုမိမိညာနဲ့ပိုင်းခြားယူလိုက်တဲ့အကြည်ဒီစကုပဒါရဖြစ်နေလိမ့်မယ်ခဲပြည့်ကြည်တောက်သွားတယ်ဆိုရင်ကာယပဒါရမကြည်တောက်ဘူးဆိုလို့ရှိရင်စကုပဒါရဖြစ်နေမယ်ပြန်ရွေးရမှာပေါ့ခဲပြည့်ကြည်တောက်သွားတယ်ဆိုရင်ကာယပဒါရအဲ့ဒီကာယပဒါရဆိုတဲ့အကြည်မှုံမှရုပ်အမျိုးအစားပဒါရပါပေါင်းတော့10မျိုးရှိတယ်ပထဝီအာဘောတေဇောဝါယောဝဏ္ဏက
Gandha, Radha, Oza, Zivida, Kaya, Badara. Yamaluzoile, Mayo, Bhutau, Sin, Nayada, Oza, Zivida, Kaya, Badara. Yusovi, Dwa, Mamhobu. Pidabawa, Deya, Drigo, Ayo, Yubi, Nyane, Painchavi, or Lichine, Kaysave. Kabidavizo, Narugo, Bawa, Yode. Yogiga. Amyota Pyakeme Soloji, Amyota Pyakeme Bawa Yuk, Sivita Yoko Nale Dabo Baude Bogo, Sivita Yoko Di Tashin Lo Shadi Amuya. Bawa Yuk, Shire Soin, Eri Bawa Yoha, Tashin Lo Shadi Amuya Ga Ketane Dwalade. Hilo Amuya Myogo Yashire Soin, Da Amyota Pyakeme Bawa Yuk. Amyoda ma amyoda bawa yo be shi de amyodami ma amyodami bawa yo be shi de ari amyoda ma amyodami amyoda so de ari amyoda ma di bawa yo na myo lo ma shi bu ma phit bu bo amyodami ma le thoni tu ba amyodami phit chang bawa yo ta khu be shi me amyoda phit chang bawa yo na khu ti yau ma ma shi bu de ええ、パウシアロアロネネトンダピアタラシジャボ。ホメヨンティメヨウトゥリジャロレ。エリナミューロンシネネロディルミューレベジャヤレノシアロエアラトンダジェリタクウベ。エリロボゴザドアデヤマソロシエンデゲルダアミューダアミューダミマソイエ。ヨナセシバシデソレネアマ。パワヨディボゴデヤマソイエアミューダソアミューダピジャンパワヨ。プリダ・バワヨ、アミュートミー・マゾレ、アミュートミー・ピジャン・バワヨ、エディ・バワヨ。タミョーベ・シダ・ピジンジャン・ボゴ・ダドワ、トゥ・デオマ、ヨネセ・コナ・バワシメ、ヨネセ・シェ・バムシュー。エリロ、アミュータ、アミュートミー・バワヨ、ナコロン、バミー・ピョーライド、ヨネセ・シェ・バー、ディロミュー・ピポーライ。タケ、レトゥ・ロング・アングンジャロ、ネセ・コナ・バワヨ。オウィバダナ、バイヨデカジャロ、ヨドゥディ・ペレブ、ヨセディバ、ウィバダナ、ダシュドワマ、ボー、ナ。ゲーグロ、チョテミロ、バワイヨヨ、アニタブロシデ、ソダガ、チョテミロ、レラビダピテ、ニャミサイオン、デンシビダピネレ、ヨギドラガンディ、ミミヤ、バワイヨゴニャネ、バンチャユライ、ビドアビゾエリ、バワイヨマレ、ヨミューサ、セミューシデ、マ、ヨ、ブ、タウ、セ、ナヤダ、オザ、ゼビダ、バワイヨウデ。タブラマニャミンサイオン、ディサニャミンサイオン。ディロディザディアリブラマドゥディレソラ、アレネシンドゥエネレタマリデュードン、ニャミヤロンシロディダレ。ケリミアレネシンドゥエネレタマリデュードン、ニャミヤロンシブ。カニガタマリ、カナベニネ。アナバナガメタノン、セネディバリマディヴェネ、カナニネ、ボゴリ。ディロケケネネレ。アビルマーソーレ、ダーロミミヤデ、ジャネットダン、ウィニーソーレ、タマリデアリネ、ダーロミミヤネデ、ノティアビルマーウォ、ティボズュラ、マルエラウォ、パジャオレ、タマリメシロレ。タマリメシレボゴリ、ディデザディアゴ、マディブ、ディバラマディゴ、マディブレ。ディデザディアリ、ディバラマディアリガ、タリガ、ウィバダナイエ、アシュガン、アユミ。ディデザディアリ、ディバラマディアリ、チョニエヤ、ディダゴ、ヤオ、タウィバダナ、シュドワン。タピョザリ、ジャンディラボ、ダリリガ、ジョイン、ジョンのロー、タピョドワラ、ノエリ、ヨガラ、ドゥエマ、バラマドゥエシディエディカマザヨデゾイン、ハラ、ディカマザヨペデ、ヨガラ、アモニマヨ、ミューザ、セミューリ、シジャレ、ドゥヤリポリ。ケナウィロ、ゼウィダ、ナワガガラデ。ゼウィダ、ナワガガラゾロ、ゼウィダ、ヨダシデ、バワヨ、メシウ、ダゴレ、ミミガ。アヨヨビロ、パラマニャミンサイオン、ダクエアム、マ、ヨ、ブ、タウ。セナヤダオザゼウィダゴミョウボ、ナタレカムザヨウデトワメジブパワヨウピデカムザヨウレメジブパワヨウピデゼウィダナワガガラレメジブ
जाने मेलोई मासी निरे सगु दादगा कला ये काया दादगा कला दिकला दुई आरो जी रे बो नो ता मेलोई मासी दे कमजा योग को लीला छिन तके ले दुई बाय याव लु छिन ញ៉ាំញ៉ែសៃអងទិញស៊ីជិនបោះឡាកម្មសង្គរវរមកពីទွားពីဆိုရင်နောက်បាឡាមលဲតោតទ្វារៈហើយតោតទ្វារៈဆိုရင်លើវិញមីមីកលងងវិញកសិតនីដែរဆိုရင်កម្មឋានកមិនភ្យោវទេគូဆိုရင်តមារីកရှိနေដែរអលិងកရှိနေដែរយុបរមတ်တွေကိုបរមញ្ញាមញ្ញសៃអងដាទិញស៊ីတဲ့អបိုင်းយកពីဆိုលុရှိရင်ហោអានបនកម្មឋានអលិងတွေកលဲវិញသရုတ်တဇမထတဲ့အလင်းတွေရဲ့စွမ်းအားတွေကလည်းရှိနေတယ်။ဟာဒီပတာရယုတ်တွေကိုရှုလိုက်ခြင်းကြောင့်ဒီယုတ်ပရမတ်တွေမှာအလင်းတွေကလည်းရှိနေတော့အလင်းတွေကပို့ပို့ပြီးတော့အကောင်းလာတဲ့သဘောလည်းရှိတယ်။ကဲလုပ်ငန်းကတစတဲ့ဖြစ်နေတယ်ဆိုသမာဓိပြန်ထူထောင်စရာမလိုဘူးပေါ့။သမာဓိကအကယ်၍မိမိရဲ့သမာဓိကမခိုင်းလို့ပြုတ်ကျသွားတဲ့ဖြူသွားတာတို့ဘာလို့ဆိုရင်တော့ဒါသမာဓိကပြန်ထူထောင်ရတယ်။ဒါကြောင့်ယောဂီတွေမှာရှိနေနမိတ်ပေါ်ပြီးဆိုရင်ဒီနမိတ်ကဖြူနေသေးလားကြည်ပြီးလားအစ္ဆဒလားဘိဒါလားလေနဲ့တွဲပြီးလားမတွဲသေးဘူးလားဆိုတာဒါကိုတိတိကျကျကိုသိဖို့ရန်အတွက်ဘယ်လိုစီစစ်ရတယ်ဘယ်လိုမျိုးနော်လေနဲ့တွဲဤမတွဲဤဆိုတာဘယ်လိုစီစစ်ရတယ်ဘယ်လိုသတိထားရတယ်ဆိုတာတက္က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 ပြောဘာကြောင့်လဲစစ်မှန်တဲ့သမာဓိလေနဲ့လေမအသွင်ပြောင်းပြီးကြည်တောက်တဲ့ပရိဘာဂနမိတ်စစ်မှန်တဲ့တမာတိကိုရဖို့ရန်အတွက်ဒါယောဂီတွေကိုဒါအကူအညီပေးနေတဲ့သဘောပဲဒါကြောင့်မလို့ယောဂီတွေကိုတက်ခတက်ခတက်ခမေးနေတာဒါဘသူအတွက်လဲဆိုရင်ယောဂီတွေအတွက်ပဲဘုန်းကြီးအတွက်တော့မဟုတ်ဘူးပေါ့အာဘုန်းကြီးဘက်ကတော့ဒါဓမ္မဒါနအလှပေါ့နော်အဲဒီတော့ယောဂီတွေကိုစစ်မှန်တဲ့တမာတိကိုရစေခြင်းသည့်အတွက်ကြောင့်မလို့ဒါကြောင့်ယောဂီတွေကိုတရားရှောင်ကြပါမေးမြန်းကြပါဆွေးနွေးကြပါဆိုပြီးတော့ပြောတာယောဂီတွေကတရားရှောင်မှကြောက်နေလိုက်ကြတာဟမ်အဲ့ဒါတရားမလျှောက်ဘူးပြန်ပြေးသွားကြတာကြီးပဲနော်အဲ့ဒီတော့တရားမလျှောက်တော့မိမိအတွက်ဘာထူးမလဲမိမိရဲ့လိုအပ်ချက်ကိုမိမိမသိဘူးကမ္မဏန်းဆရာကနားထောင်တာနဲ့ဟောဒီယောဂီကဒါအသိဉာဏ်မရှိဘူးငါပြောလိုက်တာငါလိုချင်နေတာ तू မသိဘူးသူမသိသေးဘူးအဓိကကြတာသူမလုပ်ဘူးသူလုပ်တယ်အဲအဲ့ဒါကြောင့်မို့လို့တရားဆွေးနွေးစကားပြောဖို့လိုအပ်တယ်ဆိုတာအဲစကားပြောဖို့မပြင်းညာနဲ့နော်အဲတရားဆွေးနွေးဖို့တရားကိုလျှောက်ထားဖို့လည်းမပြင်းညာရဘူးဟုတ်လားတပတ်မှတစ်ခါလောက်တရားရှောက်တာမိမိကမရှောက်ဘူးဆိုမိမိအတွက်အခွင့်အရေးတွေဒါဆုံးရှုံးသွားတယ်ဆုံးရှုံးမခံကြရနဲ့ဟုတ်လားတရားကိုရှောက်ရမယ်မေးရမယ်မြန်ရမယ်မမေးမမြန်မှုဆိုရင်အဲ့ဒါဉာဏ်ပညာတွေကဉာဏ်ပညာတွေကမထက်ဘူးတဲ့မေးခြင်းမြန်ခြင်းရှိပါမှသာလျှင်ဉာဏ်ပညာတွေကထက်ပါတယ်တဲ့ဟုတ်လားအဲ့ဒီတော့မေးရမယ်မြန်ရမယ်အာမနာရဘူးအချင်းရှိရင်ရှိတယ်လို့တော့ဒါဖြေသွားမှာပေါ့နော်ပြောပေးသွားမယ်သင်ပေးသွားမှာပေါ့နော်အဲ့အဲ့ဒီတော့မိမိကလုပ်ငန်းကိုရတစတဲ့ဖြစ်နေတယ်ဆိုရင်နာအတွင်းကိုအာယုံယူပါတဲ့။ခါတလေနားတွေပါရရတယ်နော်။ခွန်စားကလေးနဲ့အထက်မှာပတာရလေးကိုသွားပြီးထောက်မိသွားရင်နာသွားတယ်။အဲ့ဒီအပိုင်းလောက်ကိုညံကိုလှုပ်ပြီးအာယုံယူလိုက်။မာယိုပူထောက်ဓာတ်ကြီးလေးပါအာယုံယူလိုက်။အာဂါသတ္တနဲ့ရှင်တွဲပြီးတော့အာယုံယူလိုက်အမုံနေကြီးပဲ။အဲ့ဒီအမုံနေမှာလည်းပဲခုနပါတွေရှိလဲကမ္မဇာယုစေတဇာယုဥဒုဇာယုအာရဇာယုဒါတွေပဲရှိတယ်ကမ္မဇာယုတ်ကိုအစတင်ပြီးတော့လေ့လာမယ်နော်အဲ့ဒီတော့သောတပတာတာတဲ့ဟုတ်လားသောတပတာတာသောတအကြီးကိုဘာနဲ့ရွေးလဲဆိုရင်တတယုံအတန်ဤရှေ့ရှုရိုက်ကခြင်းကထိုက်သောသောတအကြီးတလင်10ခုမြောက်ရှိသောကြည်သောယုတ်ကလာတဲ့နားဆိုတာဘာကိုကြားတာလဲအတန်ကိုကြားတယ်နားလို့ပြောတာလိုရင်းမရောက်ဘူးသောတပတာတာကဘာကိုကြားတာလဲအတန်ကိုကြားတယ်ဒီအတန်ကလာပြီးတော့ဒီပတာရကိုလာပြီးရိုက်ခတ်လိုက်တဲ့အခါကျတော့မနောဒွါရဝေဇံဆင်းခြင်းနဲ့သုံးသတ်တယ်ပေါ့ဟုတ်လားကြားသိတယ်ဒါဘာသံလဲစသည်ဖြင့်ဒီလိုမျိုးပေါ့ဟာလူသံပဲဒါငှက်သံပဲဟာလေတိုက်သံပဲစသည်ဖြင့်ဒီလိုမျိုးသိရတယ်နော်အဲ့ဒီတော့သောတပတာရကိုသောတပတာဒါကသာလျှင်အတန်ကိုကြားနိုင်တာ
နားကမကြားနိုင်ဘူးပေါ့နားဆိုတာကလူရဲ့တယောက်မှအင်္ဂါရရှိတာပေါ့နော်အဲ့ဒီတော့ပညာဆိုတဲ့အခေါ်ဝေါ်အာယုန်တွေလူတယောက်ရဲ့အင်္ဂါရတွေကဘာတွေဘာတွေရှိတယ်ပေါ့နော်အေးအဲ့ဒီတော့အတန်ကိုကြားတယ်ဆိုတာကနားကကြားတာမဟုတ်ဘူးတဲ့နားရဲ့အတွင်းရှိနေတဲ့ပတာရယုတ်ကသားလေအတန်ကိုရှေ့ရှုရိုက်ခတ်လိုက်တဲ့အခါကျတော့ကြာသည့်စိတ်ကလေးဖြစ်သွားတာအေးအဲ့ဒီတော့ဘာနဲ့ရွေးလဲပေါ့အတန်ကိုဘာနဲ့ဟိုသောတာပတာရကိုဘာနဲ့ရွေးလဲဆိုရင်အတန်နဲ့ရွေးတယ်အဲ့ဒီတော့နားအတွင်းဓာလီဘာအာယုန်ယူယုတ်ကလအမုံတွေကြီးပဲဂျေမုံတမုံညာနဲ့ပိုင်းခြားယူလိုက်မိမိညာနဲ့ပိုင်းခြားယူလိုက်တာကာယပဇာရလားသောတာပဇာရလားမသိဘူးသိဖို့ရန်အတွက်အတန်တစ်ခုကိုအာယုန်ယူလိုက်ပေါ့အတန်တစ်ခုဆိုတာကကွာလူကြားမှာနေတယ်မြို့မှာနေတယ်အတန်တွေအများကြီးရနိုင်တယ်အိမ်မှာနေတယ်အတန်တွေကလည်းအမျိုးမျိုးရှိနေတယ်ဟာတော်ထဲမှာဆိုရင်လည်းလေတိုက်တန်နဲ့လေတိုက်တန်တွေရနိုင်တယ်ငှက်တန်တွေကြားနိုင်တယ်အာနောက်ဆုံးတော့လည်းမိမိရဲ့ဘာသာမှမကြိုက်ရင်လည်းမိမိရဲ့ခန္ဓာကိုယ်မှာအတန်တစ်ခုခုအသက်ရှူသန်လားဝမ်းဝမ်းအော်သန်လားပေါ့အတန်ဆိုရင်ပြီးတာပဲဒီချိန်ကမှပသာရကိုအလိုရှိနေတယ်နော်အေးအဲ့ဒီတော့ကြည်မုံတမုံညာနဲ့ပိုင်းခြားယူပြီးအတန်ကိုအာယုံယူလိုက်လို့ဖြတ်ခနဲရှေ့ရှုရိုက်ခတ်လို့ကြည်တောက်သွားတယ်ဆိုရင်ဒါသောတာပသာရအကယ်၍ရိုက်ခတ်မှုကိုမရရှိဘူးဆိုလို့ရှိရင်ကာယပသာရဖြစ်နေမယ်ဒါဆိုပြန်ရွေးပေါ့ကြည်မုံတမုံညာနဲ့ပိုင်းခြားယူအတန်ကိုအာယုံယူလိုက်လို့ဖြတ်ခနဲရှေ့ရှုရိုက်ခတ်တယ်ဒါသောတာပတာရမရှိတော့ဘူးကမ္မဇယုတ်တွေကံကကျေစုပြုပေးနေတာဖြစ်ခြင်းကြောင့်ဒရဇဒီပတာရယုတ်တွေကဖြစ်ပျက်ဖြစ်ပျက်ဖြစ်ပျက်နေဒါရှိနေမယ်အဲဒီတော့ဖြစ်ပေါ်လာတိုင်းတော့အကြည်မာသာအာယုံယူပြီးတော့ပရမတ်ဉာဏ်မြင်ဆိုင်အောင်သစ္စာဉာဏ်မြင်ဆိုင်အောင်ဓာတ်ခွဲရမှာပေါ့မာယောပူထောင်းအစဉ်နံယတာဩဇာဇီဝိတာသောတာပတာတာတဲ့အဲဒီတော့နားမှာရှိတဲ့သောတာပတာတာကြီးကမ္မဇယုတ်တဲ့အဲဒီနားမှာနောက်ပါရှိသေးတယ်ကာယဓာတကကလာတဲ့ဟိုစကုဒွာရမှာလို့ပဲပထဝီတေဇောဝါယောဖြင့်ရွေးရမယ်တူသွားပြီလုပ်ငန်းကတူသွားပြီနောက်တစ်ခုဘာဝယုတ်တဲ့မျိုးသားဆိုလည်းမျိုးသားဖြစ်ကြောင်းဘာဝယုတ်အမျိုးသမီးဆိုလည်းအမျိုးသမီးဖြစ်ကြောင်းဘာဝယုတ်ဒီဘာဝယုတ်ကိုအာယုံယူဓာတ်ခွဲမာယောပူထောက်စဉ်နံယတာဩဇာဇီဝိတာဘာဝယုတ်ဇီဝိတာနဝကကလဇီဝိတာယုတ်ရှိတယ်ဘာဝယုတ်မရှိဘူးဒါလည်းပဲသက်ရှင်လှုပ်ရှားသည့်အမူအရာဇီဝိတာယုတ်ကိုအာယုံယူသူကတော့မကြည်သည့်ယုတ်ကလမှာသာရှိတယ်အာယုံယူပြီးတော့ပရမဉာဏ်မြင့်ဆိုင်အောင်ဓာတ်ခွဲရမယ်ယုတ်မျိုးစား၉မျိုးမာယောပူထောက်စဉ်နံယတာဩဇာဇီဝိတာသောတာပတာရတခုပဲစကုဒွါရနဲ့မတူတာကျန်တာတူနေတဲ့သဘောနော်တူနေတယ်ဟုတ်လားအဲဒီတော့သောတာဒွါရပြီးသွားပြီဆိုလို့ရှိရင်သောတာဒွါရမှာရှိတဲ့ကမ္မဇယုတ်ပြီးသွားပြီဆိုရင်ဃာဏဒွါရနှာခေါင်းနှာခေါင်းတွင်နှာနုရှိရာအပိုင်းကိုဓာလီဘာအာယုန်ယုတ်ကလအမုံတွေပဲဂျီမုံတမုံဝဉာဏ်နဲ့အပိုင်းချယူနှာခေါင်းဆိုတာအနံ့ကိုရတယ်မွေသောအနံ့ကိုရမယ်နံသောအနံ့ကိုရလိမ့်မယ်မိမိကြိုက်နှစ်သက်တဲ့အနံဖြစ်ဖြစ်မယ်မကြိုက်နှစ်သက်တဲ့အနံတွေဖြစ်ခြင်းဖြစ်လိမ့်မယ်အဲဒီတော့ជីမုံတမုံညာနဲ့ပိုင်းခြားอยู่အဲဒီជីမုံရဲ့အနီးမှာရှိတဲ့ယုတ်ကလတွေမှာအနံရှိတယ်အဲဒီနံတွေကကောင်းသောယနံဖြစ်မလားမကောင်းသောယနံတွေပဲခန္ဓာမှာရှိတဲ့အနံတွေကကောင်းတဲ့အနံဆိုတာတော့မရှိဘူးပေါ့အေးအဲ့ဒီတော့ဘယ်လိုအနံပဲဖြစ်ဖြစ်ជីမုံရဲ့အနီးမှာရှိနေတဲ့အနည်းစုမှဖြစ်စေညံနဲ့နိစ္ဆရာယုတ်ကလပ်ပေါ့အဲ့ဒီဂျီမုံနဲ့အနီးညံနဲ့နိစ္ဆရာယုတ်ကလပ်အတွင်းမှာအနံ့ကိုအာယုံယူရမယ်အနံ့ကိုအာယုံယူလိုက်လို့ရှိရင်အနံ့ကိုရရှိသွားပြီးအနံ့ကိုအာယုံယူလိုက်တဲ့ဒီဘက်မှာဖြတ်ခနဲကြည်တောက်သွားတယ်ဆိုရင်ခန္ဓာပဇာရနှာခေါင်းအကြည့်တဲ့ရှေ့ရှုရိုက်ခတ်တော့ဖြတ်ခနဲကြည်တောက်သွားတယ်မူလအယောင်ဓာတ်ကိုတာလွန်သွားတယ်ဟာဒါကတော့ဃာဏပဇာရပဲလို့မပြောတော့လဲပြောတဲ့ကဲဆိုဖြတ်ခနဲ့ကြည်တောက်သွားလို့ဒါဃာဏပဇာရနှာခေါင်းအကြည့်အဲ့ဒီဃာဏပဇာရနှာခေါင်းအကြည့်ကိုဃာဏယုံဤအနံ့ဖြင့်ရှေ့ရှုရိုက်ခခြင်းကထိုက်သည့်အတွက်ကြောင့်အသိဉာဏ်ထဲမှာထင်သည့်အတွက်ကြောင့်မို့လို့ပရမဉာဏ်မြင်ဆိုင်အောင်သစ္စာဉာဏ်မြင်ဆိုင်အောင်ဓာတ်ခွဲရမယ်
Mayo Bhutau Senayada Oza Sivita Gana Padada. Jane Aquadega Kamaza Yodi Kaya Dada Gagala Bava Dada Gagala Zivita Nau Gagala Sago Dwaranele Dudwavi Toda Dwaranele Dudwavi Tame Turo, no? Again, loaded a cajaro, a colon loam, two needed so be mele, a colon loam, you could pure a banjaro, two be pity a dredge of tagem. Gabido aviso is they want to war a lea, yaracolon, taliba, are you like a moni jibe? Leae a levain logo, are you, Jimomi Jimone, your pione, a Jimon de Mogonian, a banjayu. I eat Jimoe, a nima jinni, a jane, yogla, drema, ayada, sura, shide, ubada, yube. I yada, are you lilo? Chakane, Sheshu Yaka Dware, so in the same of Dara, Lea Ajibe. I lea Jima Leve, Dakwe. Paramanyam inside on this anyam inside on Ma, Yo, Bu, Tao, Senaya, La Oza, Ziwida, Zewa Badara, Lea Ji. Idoaviso in Kaya Badara, no? Kaya Dwara, Ma. Kaya Dwara. Kaya Dwara Zuraga, Miazi, Nana Kaun Lea, Nalo A, Pele, Nalo A, Dream Pele, Janari, Kaulun Kaya Dwara. E Aido, Mimi, Nyan Tadu, Kaune, Ayo Yulu, Lure, Daniago, Ayo Yula, Taliba, Ayo Yula, Yogla, Mowi. Kana E, Gilade, Kajaro, Kaya Dwara Jaro, Kaya Badara Zure, Osu Beshi. O Miazi, Nari, Nakauni, Lea, Rijaro, Dru. Do Dwarane do the Sanya Pinida, Padara, lay she needed. Dikaya Vadara Jaro, Kana in the Kulon Chodora, Liz and the Gotada Luma, Dikaya Vadara, Dashini, Jau needed. Tayo Benia would tea like tea like. I Benia will marjanly, pure chobos, who they put up by you, a tea like tea like dinner, the Ayunga Marajan, the leader, pure chore. Kana in Dwimale, Tuni Duwe, Pimale, Tuni Duwe. A Benny Amabe Buddha Pippi, Ida Pippi, Dario Golondi needed. No, Taugamu, Dongamule, Tony Dube. Eiro Gaya Badara, the Kana in Namia Chowdra Raliza Nagota, that Loma. The Gaya Badara, Guyanine, Sambe, Piaro, Lede, Piaro Jaro, Badara, Mishibo. Gaya Savinia de, Lede Nyade, Manabu, Tibu. Adao Dotim is in on Narevo, Malabadara Gilubo, no? Eriro Kana Gaya Dwarama, Gaya Badara Zure, Osu Vejide, no? Eriro Jimodomogonian, Bainta, you lying, Gaya Badara, Pinid, but it is over, you put up a ton and Majuila Yar, Dabi, put up by you, Lakana, put up by you, Dibu, Yan, and Batui, Domo. Days of Wayo, Ma Bootout, the Kumo, the Kuna, you like me, so in Chakaneji Dow Domave, Baneve, you Gidow Dome, Gaya Badarava. I think Gaya Badarama, but a man yam inside on this and yam inside on Tadakwayame, Ma, you Bootout. Sena Yada, Oza, Zivida, Gaya Badara. Janet Naguele, Kamaza Yobe, Pawa Yoye, Zivida, Navagalai. Sago Dwaranele Dudwavi, Toda Dwaranele Dudwavi, Kana Dwaranele Dudwavi, Zewa Dwaranele Dudwavi, no? Takamza Yo Jango, Kaya Dwarama, Tapio Bividavi. Pidavi Solushi, now Dwara to Guam, no Dwara, Harea, Nalo, a machine, Yogala Musa, Konamu, Yo Musa, Chowse, Domu, no? Nalo, a dwe. I Nalo in Dwe Marvo. Hariya Wotu Migayan Wane Makalala Yeji Kai Padita Ndi Kai Ma Eri Hariya Wotu Yoga Kaungzong Paanave Proa Kamaza Yogi Eri Hariya Wotu Yoshi Lo Leve Padita Ndi Seidu Diya Miya Pidavo Yakuro Di Hariya Wotu Yogo Paane Yuele Suyin Manoda Manovijana da Hudo Adizedo e Mia Pia. Haria, what do you only? Segum Yoshido, Majido, Yogalad. Owen say
အခြားခြားသောဘာအာယုံပဲသိလိုက်သိလိုက်သိတဲ့စိတ်အဲ့ဒီအာယုံအဲ့ဒီသိတဲ့အဲ့ဒီစိတ်တွေကဒီဟရိယဝတ္ထုယုံနေမိယာတိယာရှိတယ်တဲ့အေးအဲ့ဒီတော့ဒီဟရိယဝတ္ထုယုံဒီမကြည်သောယောကလံဒါဘလို့သိရှိမလဲအဲ့ဒီတော့တမာရီကလုပ်ငန်းကဆက်နေတယ်ဆိုထူထောင်စရာမလိုဘူးပေါ့နားလိုက်တယ်ဆိုလို့ရှိရင်တော့ပြန်ထူထောင်ရမယ်အေးအဲ့ဒီတော့လုပ်ငန်းကဆက်နေတာဖြစ်ချင်းကြောင့်နှလုံးအရင်အတွင်းကိုလှမ်းအာယုံယူလိုက်ဘဝမနောကြည်ကိုအာယုံယူလိုက်စိတ်ကိုအရင်လေးလာရမယ်စိတ်ကိုအရင်လေးလာမယ်ဆိုလို့ရှိရင်တော့ဘဝမနောကြည်ကိုအာယုံယူပြီးတော့မိမိရဲ့ကာယဝိညာဉ်လေးတစ်ခုလောက်ဖြစ်လိုက်ပေါ့လက်ကလေးကိုကိုယ်ကြည့်လိုက်စမ်းကြည့်လိုက်ခြေထောက်လေးကိုလှုပ်ကြည့်လိုက်ရတယ်ဘာကြောင့်ဒီလက်ကိုကိုယ်တာစမ်းတာလဲကိုယ်ကျင်တဲ့စိတ်ကြောင့်ကိုယ်တယ်စမ်းကျင်တဲ့စိတ်ကြောင့်စမ်းတယ်ပေါ့ခြေထောက်ကိုဘာဖြစ်လို့လှုပ်တာလဲလှုပ်ချင်တဲ့စိတ်ကြောင့်လှုပ်တာပေါ့စိတ်ကိုအရင်လေ့လာရမယ်အဲဒီတော့ဘဝမနောကြည်ကိုအာယုံယူပြီးတော့လက်ကလေးတစ်ချောင်းကသာလေးကိုယ်ကျင်တဲ့စိတ်ကလေးဖြစ်လိုက်စမ်းကျင်တဲ့စိတ်ကလေးဖြစ်လိုက်တတိထားကြည့်လိုက်အဲဒီမှာတရိပ်ရိပ်ဖြစ်သွားလိမ့်မယ်ဒါကိုယ်ကျင်တဲ့စိတ်စမ်းကျင်တဲ့စိတ်ကိုဒါရိပ်မိသွားပြီအဲပြီးသွားပြီဆိုလို့ရှိရင်စိတ်တစရုပ်ကိုရှေ့ဦးစွာတတိထားကြည့်လိုက်အဲ့ဒီဘဝမနောကြည်ဘဝမနောကြည်ကိုလှည့်လို့ရှိပြီဘဝမနောကြည်အောက်ကိုဓာတ်လေးပါအာယုံယူလိုက်မယ်ဆိုအကုန်လုံးယုတ်ကလအမုံကြီးပဲကြည်သောယုတ်ကလမကြည်သောယုတ်ကလတွေရောပြွားနေတယ်အဲ့ဒီယုတ်ကလတွေအာယုံယူပြီးတော့လက်ကလေးကိုကိုယ်ကြည့်ဆန်းကြည့်လိုက်ကိုယ်ကျင်တဲ့စေကြောင့်စေတစာယုတ်တွေကအုံကြွပြီးတဖွာဖွာဖြစ်သွားလိမ့်မယ်ဒါစေတစာယုတ်ရဲ့ဖြစ်စဉ်ပေါ့စေတစာယုတ်ကအုံကြွပြီးတဖွာဖွာဖြစ်သွားတယ်ဒါစေတစာယုတ်ယခုစေတစာယုတ်ကိုရှားဖွင့်နေတာမဟုတ်သေးဘူးဟရိယဝတ္ထုနော်အဲ့ဒီဟရိယဝတ္ထုယုတ်ကိုရှားဖွင့်နေတာဖြစ်ခြင်းကြောင့်စေတစာယုတ်ကအုံကြွပြီးတဘွားဘွားဖြစ်တယ်စေဣတ္တိယဟရိယဝတ္ထုကိုအလိုရှိတာဖြစ်ခြင်းကြောင့်စိတ်လောက်ရင်ဟရိယစိတ်သည်ဟရိယဝတ္ထုသည်လောက်မှာပဲအဲအဲ့ဒီတော့လှုပ်ရှားမှုကိုသာလျှင်လှုပ်တာကိုပဲအာယုံယူရမယ်ဥပမာဒါဟရိယဝတ္ထုရုပ်ပဲဆိုကြစို့စိတ်ကလေးကဒီမှာတည်တယ်စိတ်လှုပ်တော့ဟရိယဝတ္ထုလည်းလှုပ်တယ်အာဒါစိတ်ဤတည်ရာဆိုပြီးဒီလိုပဲနားလည်ရမယ်အဲ့ဒီတော့စိတ်တစားရုပ်နဲ့ဟရိယဝတ္ထုနဲ့မှားမယ်ဒါကြောင့်မို့လို့စိတ်တစားရုပ်ကစိတ်တစားကလတ်တွေကနော်စေတစာယုတ်တွေကတဖွာဖွာဖြစ်သွားတယ်ယခုကတော့ဟရိယဝတ္ထုကတဖွာဖွာမဖြစ်ဘူးလှုပ်တယ်အဲ့ဒီတော့မနောဓာတ်မနောဝိညာဏဓာတ်တို့ဤမနောဓာတ်မနောဝိညာဏဓာတ်ဟုတော့အတိစိတ်တို့ဤမိယာတိယာဖြစ်တဲ့ဟရိယဝတ္ထုယုတ်လည်းမကြည်သောယုတ်ကလတဲ့အေးအဲ့ဒီတော့ယုတ်ကလတည်းဘဝမနောကြည်အောင်ဓာတ်လေးပါအာယုံယူလိုက်လို့ယုတ်ကလအမုံတွေတွေ့ပြီးဆိုလို့ရှိမကြည်သောယုတ်ကလကိုသာလျှင်ဒီကြအာယုံယူပြီးလက်ကလေးကိုယ်ကြည့်စမ်းကြည့်လိုက်မယ်ဆိုရင်ဒီစိတ်ဣတ္တယဟရိယဝတ္ထုယုတ်ကိုဖမ်းမိသွားလိမ့်မယ်အဲ့ဒီဟရိယဝတ္ထုအမှယုတ်ကလအမျိုးအစား10မျိုးရှိတယ်မာယိုဘူထောက်အစင်နံရတာဩဇာဇီဝိတဟရိယဝတ္ထုတဲ့မကြည်သောယုတ်ဒါနှလုံးအိမ်တွင်းမှာဒါကမဇယုတ်အဲ့နှလုံးရင်တွင်းမှာလဲကာယပဒါရာရှိတယ်ကမဇယုတ်ဘာဝယုတ်ရှိတယ်ကမဇယုတ်ဇိဝိတနဝကကလရှိတယ်ကမဇယုတ်တဲ့အဲ့ဇကုဒွါရတောတဒွါရကဏဒွါရဇိဝဒွါရကာယဒွါရယခုဒီမနောဒွါရအကုန်လုံးဒါတွေကတော့တူသွားပြီဒီကမဇယုတ်ကိုလေ့လာလို့ပြီးသွားရင်စေတဇယုတ်ဥရဇယုတ်အရဇယုတ်အဲ့ဒီအပိုင်းကိုတော့နောက်လာမယ့်တနင်္ဂနွေနေ့ကြမှာပဲပြောကြရအောင်နော်